ဒီဗီဒီယိုကတော့ outline ဆွဲပြီးထုံးမဖြစ်တတ်တဲ့ beginners တွေအတွက်ဖြစ်ပါတယ်။ထုံးချက်နည်းကိုမပြောခင် beginners တွေအနေနဲ့မဖြစ်မနေတည်ထားရမယ့်အခြေခံအလေးအမောင်ပေါ်တရားကိုအရင်ပြောပြပေးပါမယ်။ကျွန်တော်တို့လူသားတွေရဲ့မျက်လုံးဟာအလင်းရောင်ရှိမှမြင်နိုင်တာဖြစ်ပါတယ်။ဒါကြောင့်မလို့အလင်းအမောင်ပေါ်တရားဟာပုံဆွဲတဲ့အခါမှာအရေးပါတာဖြစ်ပါတယ်။တပ်ပုံတွေကိုအဖြူအမဲပြောင်းကြည့်လိုက်ရင်ပုံရဲ့အလင်းရရှိမှုအပေါ်မူတည်ပြီးတော့အနုအယက်တွေကွဲပြားနေတာကိုတွေ့ရမှာပါ။အဲ့ဒါကို value တွေဒါမှမဟုတ်ထုံးလို့ခေါ်ပါတယ်။ value ထုံးတွေဟာအလင်းအမောင်ရရှိမှုအပေါ်မူတည်ပြီးတော့အနုအယက်တန်ဖိုးတွေကွဲပြားကြမှာဖြစ်ပါတယ်။အရာဝတ္ထုကိုအလင်းထိုးလိုက်တဲ့အခါမှာအဲ့ဒီအရာဝတ္ထုကိုအလင်းရတဲ့အချမ်းနဲ့အလင်းမရတဲ့အမောင်အချမ်းဆိုပြီးတော့အယိုးရှင်းဆုံးခွဲခြားနိုင်ပါတယ်။မတူညီတဲ့ထုံးအနုရင်းတွေအရာအလင်းအပိုင်းမှာ highlight, center light နဲ့ mid tone ဆိုပြီးထပ်ခွဲပြီးတော့အမောင်အပိုင်းမှာ cool shadow, reflecting light နဲ့ cast shadow ဆိုပြီးတော့ခွဲခြားနိုင်ပါတယ်။အလင်းနဲ့အမောင်ပိုင်းခြားထားတဲ့ line ကို transition လို့ခေါ်ပြီးအရာဝတ္ထုရဲ့မျက်နှာပြင်အနေထားအရာပြက်ပြက်သားသားဖြစ်နိုင်တယ်လို့ဒီလိုပြပြလေးလည်းဖြစ်နိုင်ပါတယ်။ highlight ကိုများသောအားဖြင့်အဆက်ပြောက်လေးတွေအနေနဲ့မြင်တွေ့ရတတ်ပြီးတော့အရာဝတ္ထုရဲ့အလင်းနဲ့ဓာတ်ရိုက်မျက်နှာမူပြီးတော့တောင်းကျတဲ့အစွန်ကျတဲ့နေရာတွေမှာမျက်နှာပြင်တွေမှာရှိနေတတ်ပါတယ်။ highlight ဟာထုံးအနုဆုံးအပိုင်းဖြစ်ပြီးတော့အရာဝတ္ထုရဲ့မျက်နှာပြင်တဘာဝအပေါ်မူတည်ပြီးတော့ပြောင်းလဲနိုင်ပါတယ်။ center light ကတော့အလင်းနဲ့မျက်နှာမူပြီးတော့ highlight ပြီးရင်ထုံးအဖြော့ဆုံးအပိုင်းဖြစ်ပြီးအလင်းအပိုင်းမှာအကျယ်ပြန့်နေရာယူတတ်ပါတယ်။ mid tone ကတော့အမောင်အချမ်းကိုမကူရခင် cool shadow အနီးမှာတည်ရှိပြီးတော့အလင်းအပိုင်းမှာတူကအရင်ဆုံးအပိုင်းဖြစ်ပါတယ်။အလင်းအပိုင်းရဲ့ mid tone ကိုကြော်ပြီးတော့အမောင်အချမ်းကိုရောက်သွားတဲ့အခါမှာထုံးကတိတိတတ်တာရင်လာတာကိုတွေ့မြင်ရမှာပါ။ cool shadow ဟာအရာဝတ္ထုပုံမှာရှိတဲ့ထုံးအရင်ဆုံးအပိုင်းဖြစ်ပါတယ်။ reflecting light ကတော့အလင်းကအရာဝတ္ထုတည်ရှိနေတဲ့မျက်နှာပြင်ကိုရိုက်ပြီးပြန်ဟပ်လာတဲ့အတွက်ကြောင့်ဖြစ်ပေါ်လာတဲ့အပိုင်းပါ။ဒါကြောင့် cool shadow ပြီးတာနဲ့ reflecting light အပိုင်းကိုရောက်တဲ့အခါမှာထုံးအနှဲငယ်ပြန်ပြီးတော့ဖြောသွားပါမယ်။ reflecting light ဟာအရာဝတ္ထုတည်ရှိနေတဲ့မျက်နှာပြင်အနေအထားအနုအယက်ပေါ်မူတည်ပြီးတော့အနုအယက်တန်ဖိုးတွေကွဲပြားနိုင်ပါတယ်။ reflecting light ဟာအမောင်အချမ်းမှာပဲရှိနေသေးတဲ့အတွက်ထုံးချဲတဲ့အခါမှာ half tone ထပ်ဖြော့အောင်မချဲရပေနဲ့ half tone ထပ်ကိုပို့ပြီးတော့ယဉ်ပေးရပါတယ်။ beginners တွေတော်တော်များများအဲ့ reflecting အပိုင်းကိုချဲတဲ့အခါမှာအရန်နုအောင်ချဲတတ်ကြတာကြောင့်အဲ့နေရာလေးကိုတတိထားပေးရပါမယ်။ cast shadow ကတော့အရာဝတ္ထုရဲ့အကျိတ်ပဲဖြစ်ပါတယ်။အကျိတ်ဟာလည်းအလင်းနဲ့အရာဝတ္ထုရဲ့အနေအဝေးအလင်းရဲ့ပြင်အားပေါ်မူတည်ပြီးတော့အမျိုးမျိုးကွဲပြားနိုင်ပါတယ်။အကျိတ်ရဲ့ပုံစံတွေအမျိုးမျိုးကွဲပြားနိုင်တာကြောင့်ကိုယ်ဆွဲမဲ့ပုံရဲ့အလင်းအမောင်တွေဘယ်လိုမျိုးလဲဆိုတာကိုတေချာလေ့လာဖို့လိုအပ်ပါတယ်။အလင်းအားပြင်းရင်အကျိတ်ရဲ့ထုံးတွေကတညီခဲရှိကြပေမဲ့အလင်းအားပြော့ရင်တော့အကျိတ်ဟာအဖျားပိုင်းကိုရောက်တာနဲ့ထုံးနေရဖြော့ပြီးအနားတက်တွေကပြပြလေးဖြစ်နေတတ်ပါတယ်။အလင်းအမောင်တဘောတရားကိုလေ့လာတဲ့အခါမှာတော်တော်များများလေ့လာဖို့တန်နေတတ်တဲ့အကြောင်းအရာတစ်ခုရှိပါသေးတယ်။အဲဒါကတော့ ambient occlusion လို့ခေါ်တဲ့အရာဝတ္ထုတစ်ခုနဲ့တစ်ခုထိတဲ့အခါမှာဖြစ်ပေါ်လာတဲ့ထုံးအရင်အပိုင်းလေးပဲဖြစ်ပါတယ်။အရာဝတ္ထုနဲ့ကြံပြင်ဒါမှမဟုတ်အရာဝတ္ထုနဲ့နောက်ထပ်အရာဝတ္ထုတစ်ခုထိဆက်လိုက်တဲ့အခါမှာ ambient occlusion ရှိပါတယ်။ပုံဆွဲတဲ့အခါမှာကိုရေးဆွဲတဲ့ပုံကိုတဘာဝကျနေအောင်အဲ့ဒီရဲ့ ambient occlusion လို့ခေါ်တဲ့အပိုင်းကိုလည်းထုံးထဲချဲပေးဖို့လိုအပ်ပါတယ်။ဒါလေးကတော့အခြေခံအလင်းမောင်တဘောတရားနဲ့ပတ်သက်ပြီးတော့အခြေခံအကျဆုံးခေါ်ဝေါ်လေးတွေဖြစ်တာကြောင့် beginners တွေအနေနဲ့တည်ထားဖို့လိုအပ်ပါတယ်။ထုံးတွေကိုစိတ်ကူးတွေကနေဖြည့်ရင်ဘယ်လိုဖြည့်မလဲ။အလင်းအမောင်ကိုစိတ်ကူးတွေကနေဖြည့်ဖို့မူရင်းပုံနဲ့မတူဘဲနဲ့အလင်းအမောင်တွေကိုပြောင်းပြီးတော့ဖြည့်ဖို့အတွက်ကြတော့ beginners တွေအတွက်နည်းနည်းဆုံးနေသေးပေမဲ့ကျွန်တော်ရိုးရှင်းတဲ့အခြေခံအဆင့်လေးကိုပြောပြပေးပါမယ်။ tone value တွေကိုပို့ပြီးတော့နားလည်နိုင်ဖို့ကျွန်တော်တို့ဒီလိုပြင်ညီပါတဲ့အရာဝတ္ထုလေးနဲ့လေ့လာကြည့်လို့ရပါတယ်။ပြင်ညီတွေဟာကွင်းနေတဲ့အရာဝတ္ထုတွေနဲ့မတူဘဲနဲ့အလင်းကိုတပြင်းလုံးညီတူညီမျှနီးပါလက်ခံနိုင်စွမ်းရှိတာကြောင့်ထုံးတစ်ခုချင်းစီကိုရှင်းရှင်းလင်းလင်းမြင်ရပြီးတော့နားလည်ဖို့လွယ်ကူပါတယ်။ဒီပုံကိုကြည့်မယ်ဆိုရင်အလင်းနဲ့တိုက်ရိုက်မျက်နှာမူတဲ့ဒီပြင်ညီဟာထုံးအဖြော့ဆုံးဖြစ်နေပါပါ။
ဒီမျက်နှာပြင်ကြတော့အလင်းအပိုင်းမှာရှိနေပေမဲ့အလင်းနဲ့တိုက်ရိုက်မျက်နှာမမူတဲ့အတွက်ထုံနေနေရင်သွားပါမယ်ဒီအပိုင်းကြတော့အလင်းရှိတဲ့ဘက်ကိုမျက်နှာမမူတော့တဲ့အတွက်အမောင်အချမ်းကိုရောက်သွားပြီးတော့ထုံလဲပို့ပြီးတော့ရင်ပါတယ်ဒီအပိုင်းမှာတော့ reflective light ကြောင့်ထုံကနည်းနည်းလေးပြန်ဖြုတ်ပေမဲ့မြစ်ထုံထက်တော့ရင်နေအောင်ပါဒီအခြေခံသဘောတရားကိုနားလည်ထားရင်တခြားအရာဝတ္ထုတွေကိုဒီလိုပြင်ကြီးလေးတွေအနေနဲ့စိတ်ကူးရင်ပြီးတော့မြင်အောင်ကြည့်ပြီးဘယ်အပိုင်းကအလင်းကိုမျက်နှာမူပြီးတော့ဘယ်အပိုင်းကအလင်းနဲ့ဆန့်ကျင်ပြီးမျက်နှာမူနေရလဲဆိုတာကိုဆုံးဖြတ်တတ်မယ်ဆိုရင်စိတ်ကူးထဲကနေအရာဝတ္ထုရဲ့အလင်းအမောင်သဘောတရားကိုရေးဆွဲပုံဖော်သွားနိုင်မှာပဲဖြစ်ပါတယ်အလင်းအမောင်သဘောတရားနဲ့ယဉ်နီးလာပြီဆိုရင်ထုံလေးချင်းခံတွေကိုလေ့ကျင့်လို့ရပါပြီအခုမှစပြီးလေ့ကျင့်မဲ့သူတွေအနေနဲ့ထုံလေးကျင့်ခံကို 3 value scale 5 value scale 9 value scale ဆိုပြီးတော့တစ်ဆင့်ပြီးတစ်ဆင့်လေ့ကျင့်သွားတင်ပါတယ်ထုံလေးကျင့်တဲ့အခါမှာခဲရန်ကိုဘယ်လိုချွင်ရမလဲထုံလေးကျင့်ဖို့ခဲရန်ရဲ့အစံကိုလက်မဝက်ကြော်လောက်ခြံပြီးတော့ချွန်ပါပြီးရင်ဒီလိုဘေးကိုကိုပတ်လေးနဲ့စားဒါမှမဟုတ်ဒါလေးနဲ့ပါပေးလိုက်ပြီးဒီလိုပုံစံလေးရလာပြီဆိုရင်ထုံးစချယ်လို့ရပါပြီဒီလိုချွန်ချင်းအပြင်ခဲရန်ကိုဒီလိုစောင်းကင်ပြီးတော့ခဲသားပြန့်ပြန့်လေးချယ်လို့ရတယ်လို့ချိတ်ကိုတုံးပြီးတော့လည်းအချောဆွဲလို့ရပါတယ်ထုံးချဲတဲ့အခါမှာခဲရန်တစ်ချောင်းထဲနဲ့လည်းလေ့ကျင့်လို့ရတယ်လို့မတူညီတဲ့ခဲရန်နံပါတ်အနုရင်းတွေကိုပြောင်းပြီးတော့လည်းအသုံးပြုနိုင်ပါတယ်ခဲရမှာဆိုရင် B နံပါတ်များလေးလေးခဲရစ်မှာဖြစ်ပြီးတော့ H နံပါတ်များလေးလေးခဲသားနုမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့အယိုးရှင်းဆုံး 3 value scale ကနေစပြီးတော့လေ့ကျင့်ကြည့်လို့ရပါပြီ။ပထမဆုံးအရင်ဆုံးအကွက်ကိုစပြီးတော့ခြေပါမယ်။ခြေတဲ့အခါမှာခဲရန်ကိုတစ်ခါတည်းဖိပြီးတော့ခြေလိုက်တာမျိုးမဟုတ်ပဲနဲ့ဒီလိုတလွာပြီးတလွာညီညီလေးခြေသွားပါကျွန်တော်ကတော့အောက်ခံအလွာတွေကိုဒီလိုခပ်ဖွားဖွားလေးခြေထားပြီးတော့ရင်းဖို့လိုတဲ့အခါမှာခဲရန်ကိုထောင်ပြီးတော့ဖိပြီးတော့ခြေပါတယ်မျက်နှာပြင်ကိုညီညီညာလေးရချင်ရင်ခဲဖြန့်တန်းကိုတုံနေရပါတယ်အရင်ဆုံးအကွက်ကိုခြေပြီးရင်အဖြော့ဆုံးအကွက်ကိုခြေပါမယ်ပြီးရင်အလဲတစ်ကွက်မှာအဲ့ဒီအနုနဲ့အရင်ကြားကထုံးကိုရအောင်ခြေပေးလိုက်ပါမယ်အကုန်ခြေပြီးရင်လိုအပ်တဲ့နေရာကိုအချောတက်လိုက်ရင် true value scale ကိုလေ့ကျင့်လုပ်ပြီးပါပြီ value scale မှာပါတဲ့အဖြူစွတ်စွတ်နဲ့အမဲနက်နက်ကိုတော့ထည့်ကျင့်စရာမလိုပါဘူး5 value scale မှာကြတော့ကျွန်တော်တို့ထုံးစံအတိုင်းပဲအရင်ဆုံးအကွက်ကနေစချဲပါမယ်ပြီးရင်အဖြော့စောအကွက်ကိုချဲပါမယ်အဖြော့စောအကွက်ကိုချဲပြီးပြီဆိုရင်နံပါတ်3အကွက်ကိုချဲပါမယ်ပြီးရင်နံပါတ်4နဲ့နံပါတ်2အကွက်မှာအဲ့ဒီကြားတဲ့ကထုံးလေးတွေကိုရအောင်ခြေလွှမ်းရုံပါပဲဒီလိုကျင့်ရတာခက်ခဲနေသေးရဲ့အရင်ကနေအနုကိုလေ့ကျင့်လို့ရတယ်လို့အနုကနေအရင်ကိုခြေပြီးတော့လေ့ကျင့်သွားလဲရပါတယ်5 value scale ပြီးရင်9 value scale ကိုဆက်ပြီးတော့လေ့ကျင့်ပါ value scale များလာတာနဲ့အမျှထုံးတစ်ခုနဲ့တစ်ခုကြားကအနုရင်းတွေကလည်းစိတ်လာမှဖြစ်ပြီးတော့စိတ်ရှည်လက်ရှည်ခြေပေးဖို့လိုအပ်ပါတယ်။ရင်းနဲ့အပိုင်းတွေကို 6B 8B ခဲရန်တွေတုံးပြီးခြေလို့ရပါတယ်။ 4B ကို mid ထုံးအပိုင်းတွေခြေဖို့တုံးပြီးတော့ HB 2B ကိုထုံးအဖြော့ပိုင်းတွေခြေဖို့တုံးနိုင်ပါတယ်။တခုမှတ်ထားရမှာကတော့လက်ရဲ့ဖိအားကိုလေ့ကျင့်ပေးနေတာဖြစ်တဲ့အတွက်ထုံးကိုမျိုးလုံးအတွက်မတူညီတဲ့ခဲရန်အနုရင်ကိုချောင်းကိုအသုံးပြုစရာမလိုပါဘူးခဲရန်တုံးချောင်းလောက်ပဲတုံးပြီးတော့မတူညီတဲ့ထုံးအနုရင်တွေကိုရအောင်ရေးချကြည့်ပါဒီထုံးလေးကျင့်ခန်းကအခြေခံအကျဆုံးလေးကျင့်ခန်းဖြစ်တာကြောင့်ကျွမ်းကျင်ပြီးတော့ထုံးတွေကို confidence ရှိရှိရေးဆွဲနိုင်တဲ့အထိလေ့ကျင့်သွားတင်ပါတယ်
ထုံးချဲ့တဲ့နီလန်တွေ technique တွေအများကြီးရှိတဲ့အချက်ကမှ hatching နဲ့ cross hatching ကိုလည်းလေ့လာကြည့်ဖို့အကြံပြုချင်ပါတယ်။ hatching ကတော့မြင်းပုံစံတစ်ခုတည်းကိုတုံးပြီးတော့ခဲချစ်ရေးဆွဲရတဲ့နီလန်ပဲဖြစ်ပါတယ်။ hatching မှာမြင်းတွေများပြီးထူလာတာနဲ့အမျှအယောင်ရင့်လာမှာဖြစ်ပြီးတော့မြင်းတွေကျဲသွားရင်ထုံးကဖြော့လာမှာပါ။ hatching နီလန်ကိုတုံးပြီးတော့ value exercise ကိုလေ့ကျင့်ကြည့်ပါ။ hatching လုပ်တဲ့အခါမှာမြင်းတွေကိုရှုပ်ထွေးနေအောင်မကျင့်ဘဲနဲ့မြင်းတစ်ချောင်းချင်းစီရေးပြီးဆွဲရင်ပို့ပြီးတော့တက်ရက်တဲ့ပုံစံမျိုးကိုရရှိမှာဖြစ်ပါတယ်။ cross hatching ကတော့နာမည်အတိုင်းပဲမြင်းတွေကိုတစ်ခုနဲ့တစ်ခုဖြတ်ပြီးတော့ခဲချရတာပါ။မြင်းတွေကို cross လုပ်တာများလေထူလာပြီးတော့ထုံရင်လာမှာဖြစ်ပါတယ်။ hatching နဲ့ cross hatching ကိုလုပ်တဲ့အခါမှာခဲရန်ကိုဖော့ပြီးဆွဲရင် line အဖြော့ရမှာဖြစ်ပြီးတော့ဖိဆွဲရင်တော့ line အရင်ရမှာဖြစ်ပါတယ်။ဒီအချက်ကိုခဲချစ်ပြီးတော့ထုံးချဲတဲ့အခါမှာအသုံးချလို့ရပါတယ်။ကျန်တဲ့ technique တွေကတော့ဒီအခြေခံအချက်တွေကိုတည်ထားမယ်ဆိုရင်ကိုယ့်ဘာသာကိုဆက်ပြီးတော့လေ့လာသွားလို့ရပါပြီ။ value exercise ကိုလေ့ကျင့်ပြီးတဲ့သူကဒီပုံလေးကိုဆွဲတက်သွားပါပြီ။ကုဘတုံးဟာပြင်ကြီးတွေနဲ့တိဆောက်ထားတာကြောင့်အလင်းအမောင်တဘောတရားကစိုးစိုးကပြောခဲ့တဲ့တဘောတရားနဲ့အတူတူပါပဲပထမဆုံးတော့ကုဘတုံးရဲ့ outline ကိုမြင်ရင်မြင်တဲ့အတိုင်းမှန်ကန်အောင်ကူဆွဲတက်ရပါမယ်ပြီးရင်တော့အလင်းအမောင်ထုံးတွေကိုဖြည့်ပေးလို့ရပါပြီအရင်ဆုံးအလင်းနဲ့မျက်နှာမမူတဲ့ဒီရဲ့အမောင်စောအချမ်းကနေစပြီးတော့ချဲပါမယ်ထုံးအရင်ဖြစ်တဲ့အတွက်ခဲသားတလွာပြီးတလွာချဲရင်းနဲ့ထုံးညီလေးဖြစ်အောင်လက်ရက်ဖိအားကိုလူရင်လူလိုထိန်ပြီးတော့ရေးချဲသွားပါပြီးရင်အလင်းအပိုင်းမှာရှိနေပေမဲ့အလင်းကိုတာရိုက်မျက်နှာမမူရဲ့မိထုံအပိုင်းကိုချဲပါပြီးရင်ကုပါတုံးရဲ့အလင်းဆုံးအပိုင်းကိုခြေလိုက်ရင်ကုပါတုံးကိုထုံးဖြည့်လို့ပြီးပါပြီကုပါတုံးကိုထုံးဖြည့်လို့ပြီးပြီဆိုရင်ကုပါတုံးတရှိနေတဲ့မျက်နှာပြင်နဲ့ background ကိုထုံးအယောင်နှမျိုးတုံးပြီးတော့ခြေပါမျက်နှာပြင်ကျဲတဲ့နေရာကိုထုံးခြေရတာဖြစ်တာကြောင့်ကိုလိုချင်တဲ့ထုံးရအောင်တလွာပြီးတလွာစိတ်ရှည်လက်ရှည်ရေးချဲတော့ပါထုံးချဲတဲ့အခါမှာခဲသားအရန်ချောမှုနေဖို့စိတ်ထဲမထားဘဲနဲ့ထုံးမှန်ပြီးတော့ညံ့နေဖို့ကိုဒါအရင်အာရုံစိုက်ပေးပါကိုတုံးတဲ့စာရွက်အမျိုးအစားပုံမူတည်ပြီးတော့ခဲသား texture တွေအမျိုးမျိုးကွဲပြားနိုင်တာကြောင့်လိလာနေရင်းနဲ့မတူညီတဲ့စာရွက်တွေကိုစမ်းပြီးတော့ရေးဆွဲကြည့်ပြီးမှကိုကြိုက်တဲ့စာရွက်အမျိုးအစားတွေကိုရွေးချယ်နိုင်ပါတယ်ပို့ပြီးတော့တဘာဝကြရအောင်အရေးလေးပါထည့်ဆွဲလိုက်ပါမယ်ပြီးတော့ရင်တော့ဒီလိုရိုးရှမ်းပေးတဘာဝကြတဲ့ကုပါရုံပုံလေးကိုရရှိလာမှာဖြစ်ပါတယ်စောစောကပြောခဲ့တဲ့ပြင်ကြီးတဘောတရားတွေကိုပို့ပြီးတော့နားလည်ဖို့ကုပါရုံရဲ့အလင်းအမောင်တွေကိုကိုဖာရာကိုအမျိုးမျိုးချဲကျင့်လို့ရပါသေးတယ်ကုဘတုံးကိုစိတ်ခုထဲကနေချဲတဲ့အခါမှာစောစောကပြောခဲ့တဲ့ဘယ်အချမ်းကအလင်းနဲ့မျက်နှာမမူဘူးလဲဘယ်အချမ်းကအလင်းမျက်နှာမူနေရလဲစတဲ့အချက်တွေကိုမှတ်ထားပြီးတော့ခြေသွားမယ်ဆိုရင်ကုဘတုံးကိုချောင်းအလွယ်တကူရေးချနိုင်မှာပဲဖြစ်ပါတယ်အရေးကိုချဲတဲ့အခါမှာဆိုရင်လည်းကုဘတုံးတည်ရှိနေတဲ့မျက်နှာပြင်ကိုစိတ်ကူးရင်ကြည့်ပါပြီးရင်အလင်းတန်းကကုဘတုံးကိုဘယ်လိုရိုက်မလဲဆိုတာဆုံးဖြတ်ပါပြီးရင်အဲ့အလင်းတန်းတွေကိုကုဘတုံးပေါ်ဖြတ်ပြီးတော့မျက်နှာပြင်နဲ့စုံတဲ့နေရာတွေကိုမြင်ဆက်လိုက်မယ်ဆိုရင်ကုဘတုံးရဲ့အရေးတွေရရှိလာမှာဖြစ်ပါတယ်တဘောတရားကတော့ projector ကနေအရေးထင်တယ်လို့ပါပဲအလင်းတန်းတွေဟာအမြဲတမ်းမြင်းဖြောင်းအနေနဲ့ပဲတွားတာဆိုတော့အရေးကိုစဉ်းစားရတာထင်တယ်လို့မခက်ခဲပါဘူးဒီအရေးကိုနေရာဘယ်လိုချမလဲဆိုတာကိုပို့ပြီးတော့နားလည်ချင်ရင်တော့ဒီလိုရိုးရှင်းတဲ့ခြေခံအဆင့်တွေကိုရှင်းပြထားတဲ့ပုံလေးတွေကိုလေ့လာကြည့်ပါက
ကယ်ဒါဆိုရင်ဒီအပိုင်းမှာကတော့အခြေခံအလင်းမောင်တဘောတရားနဲ့ထုံးလေးချက်နည်းအချို့ကိုပြောပြပေးခဲ့တာဖြစ်ပါတယ်ဒီအပိုင်းမှာကတော့ပြင်းကြီးတွေအပေါ်မှာထုံးအနုရင်ပြောင်းလဲပုံတွေကိုပြောပြပေးခဲ့တာဖြစ်ပြီးတော့မျက်နှာပြင်ကွေးတဲ့အရာဝတ္ထုတွေကိုထုံးဘယ်လိုဖြစ်ရမလဲဆိုတာကိုတော့နောက်အပိုင်းမှာပြောပြပေးတော့မှာဖြစ်တဲ့အတွက်ကြောင့် page နဲ့ YouTube channel လေးကို follow လေးလုပ်ပြီးတော့ subscribe လေးလုပ်ထားပေးပါအောင်เนาะဒီဗီဒီယိုကတော့ဒီလောက်ပါပဲအဆုံးထိကြည့်ပေးကြပြီးတော့အခုချိန်ထိ support လုပ်ပေးကြတဲ့သူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတာယာလာပါတဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေ